ဟုတ်မယ်မြင်လာပါခင်ဗျာချက်စီးတင်ကိုချစ်မြတ်နိုးအားပေးနေကြတဲ့ချက်စီးခြေပြိုင်ပွဲတွေအလုံးကိုကျွန်တော်တို့ရဲ့ CCTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ပြကျွန်တော်တို့တွေဒါချက်စီးတင်နေနဲ့ပရီးမီးယားလိမန်ချက်စတာစီးတီတင်ကိုရှုံနေပြီးတဲ့အချိန်ဒါချန်ပီယံလိမှာလည်းဒါဂျူဗင်တက်ကိုရှုံပြီးတော့နပွဲဆက်ဒါရှုံဝဲတွေ့ကြုံထားတဲ့အချိန်ဒါနှစ်ပြန်ဒီမြန်မာဆန်တော်ချိန်၈နေကွဲပါဆိုလို့ရှိရင်တော့ဒါပရီးမီးယားလိရဲ့ဒါ week 7ဖြစ်စောင့်တန်းအသင်းကိုကျွန်တော်တို့ဒါအိမ်ကွင်းမှာ ရှင်းပြရည်သွာဖို့ရှိတယ်ဗောနော်ဆိုတော့ဒါ Chelsea တဲ့နဲ့ Southampton တို့ရဲ့ပွဲစဉ်ကပွဲကြိုအချက်လက်တွေကပါပြီးရှိမှာလဲဆိုတော့ဒီဗီဒီယိုလေးမှာပွဲကြိုအချက်လက်တွေနဲ့ဒါကျွန်တော်ရဲ့တုံသက်ချုပ်ကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့เนาะကျွန်တော်တို့ဒါ CP TV YouTube Channel ကတော့ဒါအသစ် Subscribe လုပ်လာမယ့်ဒါပရိသတ်တွေကိုဒါအထူးပေးတင်တာကတော့ကျွန်တော်တို့ဒါ Chelsea အကြောင်းရာတွေကိုတင်ဆက်ပေးနေတဲ့ Chelsea သီးသန့်ဒါ Fan Channel လေးဖြစ်ပါတယ်ဆိုတော့ Chelsea ကိုအားပေးကြတဲ့ပရိသတ်တွေအနေနဲ့ကျွန်တော်ရဲ့ဒါ CP TV YouTube Channel ကို like and subscribe ပြလို့ထားပြီးတော့ဗီဒီယိုလေးတွေကိုလည်းကြိုက်နှစ်သက်တယ်ဆိုလို့ရှိရင်လူလေးတွေထဲမှာဒါ Chelsea Group လေးတွေထဲမှာแชร์ပေးခြင်းအပြစ်ကူညီလို့ရပါတယ်။ဆိုတော့ကျွန်တော်တို့ဒါ Chelsea သိန်းနဲ့စောင့်တန်းသိတို့ရဲ့ပွဲစဉ်ပေါ့နော်။ဒါအော်တိုဘာလာနှစ်ရက်နေမြန်မာစံတော်ချိန်ည၈နာရီကျွဲမှာဒါ Chelsea သိန်းရဲ့အင်ကွင်းမှာရှင်ပြိုင်တွားကြမှာဖြစ်တယ်။ဆိုတော့ဒီရာဒီ Chelsea သိန်းကတော့ဒါပုံစံကောင်းတွေကိုဒါရာဒီအစာဘိုင်းမှာပြသထားနိုင်တယ်။ ဒီကောင်းမွန်တဲ့ဒါခြေစွမ်းမျိုးတွေ mentality ပိုင်းတွေကိုပိုင်ဆိုင်ပြီးတော့ဒါတော်တော်များများကတက်ပြီးနေတဲ့အချိန်မှာဒါ Manchester City အသင်းကိုအင်ကွိုင်းမာဒါတကူကိုကိုရှိဆိုရဲရလက်နဲ့ရှုံးနေအဲ့ဒီပွဲစဉ်မှာဆိုလို့ရှိရင်ဒါ Manchester City အသင်းကဒါတပွဲလုံးကိုဒါ dominate လုပ်ပြီးတော့ Chelsea အသင်းနေဘလို့မှဒါ Manchester City အသင်းကျိုးဆွဲရကားခဲ့ရတဲ့ပုံစံမျိုးဖြစ်ခဲ့တယ်။နောက်ဒါ Juventus နဲ့အသင်းပွဲစဉ်မှာတော့ Chelsea ကဘောလုံးအသာရတယ်။ Pass တွေပြုလုပ်နိုင်နေတဲ့ဆိုပေမဲ့ အဲဒီဘလုခေါ်မလဲထိရောက်မှုဘာမှမရှိဘူးဆိုလိုချင်တာကဒီဘော်လုံကိုင်းကြီးတဲမှာဗျာဘော်လုံကင်သားလဲအပေးယူတွေလုံနေတယ်ဒီလောက်ထပ်ပိုတဲ့ဒါပေါ်ဖော်မန့်ကိုကျွန်တော်တို့မတွေးကြရပင်နဲ့ဒါဂျိုဗင်တက်အတင်ရဲဒါအရင်နေ့ပွဲစဉ်ကတကယ်ကောင်းမှုပြီးတော့ဒါမန်အော့သမတ်စုရခဲ့တဲ့ဖက်ဒရီကိုခြေစာရဲတလုံးတဲတော့အတွင်းကိုနဲ့ရှုံး nabla လို့ချယ်ဆီကရာသီအစာပိုင်းပွဲစဉ်တွေမှာတော့တော်တော်လေးဒါအခြေအနေကောင်းပေမဲ့ဒါလက်ရှိအနေအထားအရကတော့ဒါဒီ young กันနေရတယ်လို့ပြောလို့ရတယ်ပရက်ရှာအောက်ကိုတော့နည်းနည်းတော့ရောက်လာပြီပေါ့ဆိုတော့ဒီကနေ့ပွဲစဉ်ဟာချက်စီးအသင်းအတွက်တကယ်ကိုအရေးကြီးတယ်စောင့်တမ်းပွဲပွဲစဉ်မှာတေချာပေါက်ချက်စီးအသင်းဟာအနိုင်ရရှိဖို့လိုအပ်တယ်တကယ်ဆိုရင်တော့မလုံလောက်မှုမရှိဘူးဒါပုပ်ပွေလေးလေးပဲပြောတာဒါရှုံးမယ်ဆိုလို့ရှိရင်တော့ပြိုင်ပတ်တွေအနေနဲ့တော်တော်ကိုဒါမန်တယ်တီရပြိုင်တတ်တွေကောင်းကိုလုံးဝကျသွားနိုင်တဲ့အနေအထားမျိုးရှိတယ်ကစားသမားတွေဆိုရင်တော့ဝေရောပေါ့နော်ဆိုတော့ကစားသမားတွေအနေနဲ့ကလည်း ကျွန်တော်တို့ဒါပြီးခဲ့တဲ့နှစ်ပွဲကိုကြည့်မယ်ဆိုလို့ရှိရင်နိုင်လိုစိတ်ပြင်းပြမှုကျွန်တော်တို့မတွေ့ရဘူးတကယ်ကို mentality အရာရှိကပွဲစဉ်တွေနဲ့လုံးဝမတူဘဲနဲ့ချက်စီးတင်းရဲ့ကစားသမားတွေကစိတ်ဓာတ်ပိုင်းဆိုင်ရာအရာကိုဒါအားမရှိတဲ့ပုံစံမျိုးတွေဖြစ်နေတယ်ဆိုတော့ဝေဖန်ကြလာတော့အများကြီးပါတော့ဝေဖန်သုံးသပ်ကြတဲ့အပိုင်းတွေကတော့အများကြီးရှိတယ်တောမတ်တူခဲရဲ့ဒါနီးဗျူဟာတွေပေါ့နော်ဒါပုံသေးကားချက်လိုမျိုးဖြစ်နေတဲ့ပုံစံတွေနောက်ဒီဝင်းဘတ်တွေကိုပဲအားကိုးနေတဲ့အနေထားမှာပြိုင်ဘက်အသင်းတွေက ဝင်း၄ကိုထိန်းချုပ်လိုက်တဲ့အခါမျိုးတို့နောက်ဒီခန်းစစ်နှစ်ထပ်ကစားတဲ့အခါမျိုးတွေမှာချက်ဆီအသင်းကလုံးဝဒီချက်ဆီအသင်းရဲ့တိုက်စစ်ကအစိမ်မရှိတော့တဲ့ပုံစံမျိုးဖြစ်သွားတယ်။ခန်းစစ်ကအတိုင်းအတာတစ်ခုတိကောင်းနေဝင်းလေကစားသမားတွေအနေနဲ့ကောင်းနေဆိုပေမဲ့အာဒီတိုက်စစ်ကလုံးဝတိုက်စစ်ဆိုတာတိုက်စစ်ကစားသမားတွေကိုပဲပြောရတော့မဟုတ်ဘူးဗျာ။တင်းလုံးတိုက်စစ်ဆင်းတဲ့အချိန်မှကိုလ lower ချက်တိကအများကြီးရှိတယ်။ထူးသဖြင့်ဒါကွင်းလေကစားသမားနဲ့တိုက်စစ်ကစားသမားတွေကြားက link တွေဒါ pass တွေ ကီလာဘတ်ကိုလုံးဝကိုမတွေးရတော့တာဆိုတော့အဲ့လိုမျိုးပုံစံကြီးဖြစ်နေတယ်။ဝင်းနေသားတေဝိုင်းချက်စီးအသင်းကအစိတ်မရှိတော့တဲ့တိုက်စင်ပိုင်းမှာအစိတ်မရှိတော့တဲ့ပုံစံမျိုးဖြစ်သွားတယ်။ဒါနောက်ဒီရိုမေလူးလူကာကူကူပဲတဲ့ပြီးတော့ဒါအာကိုကစားနေရတဲ့အပိုင်းတွေဟာချက်စီးအသင်းအနေနဲ့တော်တော်လေးဆိုးရွားတဲ့ပုံစံမျိုးတွေကိုရှိနေတာဗောနော။တပတ်ကစောင့်အတန်အသင်းကိုကြည့်မယ်ဆိုလို့ရှိရင်တော့စောင့်အတန်ရဲ့ပုံစံကအခုချိန်ဒီလိုတို့တွေဒါ6ပွဲကစားပြီးတဲ့အချိန်ဒီပွဲမှမနိုင်သေးဘူး။တို့ကလည်းဒါ6ပွဲမှာတို့က4ပွဲတရေကျတယ်။2ပွဲဒါရှုံးပြီးတော့ အဒီရအမှတ်လား၄မှတ်နဲ့ပေါ့နော်။ဒါအဆင့်၁၆နေရာမှာရပ်တည်နေတာဖြစ်တယ်။ဆိုတော့ဒါပေမဲ့တို့ရဲ့ထူးခြားချက်ကပါလဲဆိုတော့တို့တွေက Premier League Big 6ဆိုပြီးဒီရတီမာပြောနေကြတဲ့ Big 6အသင်းတွေက Manchester United အသင်းကိုတို့ကအင်ကွင်းမှာတရေကန်ထားတယ်။နောက်ဒီ Manchester City အသင်းကိုဒါအဝေးကွင်းသွားကန်ပြီးတော့တရေကန်ထားတယ်။ဒါကတို့အသင်းရဲ့ဒီရတီစွမ်းဆောင်ရည်ကအသင်းကြီးတွေနဲ့ဆိုလို့ရှိရင်တော့ အာတော့တော့쟤ဒါတေးဆိုတော့မဆိုးဘူးဒါယူနိုက်တက်လို့အတင်းဒါစီတီလို့အတင်းမျိုးကိုတေးကန်ထားတာဒါစီတီနဲ့ပွဲမှာဆိုလို့ရှိရင်တို့အနေနဲ့အဆုံးသတ်ပိုင်းမသေးကြခဲ့လို့သာလင်းတေးဒီရလက်ထွက်ပေါ်သွားတာကိုမရှိတေးရလက်ထွက်ပေါ်တာဘောနော်အဲ့ဒီပွဲစဉ်မှာကျွန်တော်ကြည့်ရလောက်ဆိုရင်တို့ဒါစီတီကိုခံကစားတယ်ပြီးကောင်နာတွေချောင်းတယ်သူတပြည့်ဒါတို့ရဲ့ဒါ အောင်မန်ကစားသမားတွေဖြစ်ကြတဲ့ဒါ इलियोनोसी တို့နောက်ဒီ नेथन रेडमोंडो ကတော်တော်လေးဒါ мян တယ်လို့ပြောလို့ရတယ်။ဒါပေမဲ့အဆုံးသက်ပိုင်းတော့လိုအပ်ချက်တွေရှိခဲ့တယ်ပေါ့နော်။သူ့ရဲ့အဆောဆောင်ရည်ကတော့အဲ့လိုမျိုးတော့ရှိတယ်။ဒါပေမဲ့ဟိုနိုင်ပွဲမရရှိသေးဘူး။ပြီးတော့ဒီသူ့အနေနဲ့ဒီအသင်းကြီးတွေနဲ့တိုးတဲ့အချိန်မှာကိုမတွန်းနိုင်သေးဘူး။မန်ချက်စတာယူနိုက်တက်အသင်းနဲ့ပွဲစဉ်မှာတကူးတကူးတည်ကြရဲဆိုပေမဲ့သူ့တို့ရရှိခဲ့တဲ့ goal ကဒါ ongoing နောက်ဒီ City နဲ့ပွဲမှာဆိုလည်းသူတို့တည်ကြထားတယ်ဆိုတော့ ကျွန်တော်တို့ပွဲစဉ်တွေကိုကြည့်မယ်လို့ရှိရင်တော့ဒါတို့အရင်ကဖွင့်ပွဲစဉ်မှာအေဗာတန်အသင်းကို3-1နဲ့ရှုံးတယ်။နောက်ဒီမန်ချက်စတာယူနိုက်တက်အသင်းကိုအင်ကွင်းမှာတကူးတကူးနဲ့တရေကျပြီးတော့ဒါနျူကာဆယ်ကိုအဝင်ဝင်သွာကစားပြီးတော့တရေကျတယ်။နောက်ဝတ်ဆန်းကိုအင်ကွင်းမှာကစားပြီးတရေကျတယ်။နောက်ဒီမန်ချက်စတာစီးတီအသင်းကိုအဝင်ဝင်သွာကစားပြီးတော့တရေကျတယ်။နောက်ဒီဝူဘတ်အသင်းကိုအင်ကွင်းမှာနောက်ဆုံးကစားထားတဲ့ဝူဘတ်အသင်းကိုတကူးကူးမရှိနဲ့ရှုံးတယ်။ဆိုတော့ချယ်ဆီနဲ့တော့အလားတူတန်တူတယ်ပေါ့နော်။ချယ်ဆီကလည်းစီးတီကို အောင်ဆုံးကစားခဲ့တဲ့ဒါပရီးမီးယားလိပွဲစဉ်မှာအင်္ဂွေးမှာတကူကူမရှိဆိုရဲရလနဲ့ရှုံးတယ်စောက်အတန်ကလည်းဒါဝူဘတ်အသင်းကိုတကူကူမရှိဆိုရဲရလနဲ့ရှုံးတယ်ဒါပေမဲ့ဝူဘတ်အသင်းရဲ့ပွဲစဉ်မှာတော့စောက်အတန်ကလည်းနည်းနည်းပို့ပြီးတော့ဖိနိုင်တာတော့ဝူဘတ်ကိုဖိနိုင်တယ်ဘောပိုးပရှင်တွေပါလေရတယ်ဆိုပေမဲ့ဒါဟိုအရေးပါတဲ့ဂိုးကိုဒါဝူဘတ်အသင်းကပဲရရှိခဲ့ပြီးတော့စောက်အတန်ကိုကျော်ဖြတ်သွားတာပေါ့နော်ဆိုတော့ဒါချယ်ဆီအသင်းနဲ့စောက်အတန်တို့ရဲ့ head to head ကိုကြည့်ရအောင် ဆိုတော့ချက်စီးတဲ့နဲ့စောင့်တန်တဲ့တို့ကဒီပြီးခဲ့တဲ့ရာသီမှာဆိုရင်ချက်စီးကရလက်ပိုင်းဆိုင်ရာအရမကောင်းမှုလို့ပဲပြောရမယ်စောင့်တန်တဲ့ကိုဒါပြီးခဲ့တဲ့ရာသီမှာဒါနှစ်ပွဲသလုံးတရေကြာထားတယ်ပထမပွဲစဉ်ကအလုံးမတ်မိလားမသိဘူးဒါဟဆန်ဟူကတီမိုဗာနာရဲ့ဒီဆီယာဖြစ်ခဲ့တယ်ဗောနောဒီနေထားမှာပြီးခဲ့တဲ့ရာသီမှာတော့ဝါတီမိုဗာနာအနေနဲ့ဒါသူ့ဆီယာရဲ့အသင်းကိုနှစ်ဂိုးတောင်သွင်းတာဗျာလုံးဝအဲ့ဒီပွဲစဉ်မှာဒီပွဲအစမှာတော်တော်လေးဗာနာကအွန်ဖိုင်ယာပြစ်ပြီးတော့တယောက်เทထဲကိုဆွဲပြီးတော့သွင်းသွားတာဗျာ အပြင်မှာနောက်ပိုင်းမှာဒါစောင့်အန်တန်အသင်းကပြန်လိုက်သွင်းပြီးတော့ဒါ3-2 3-2နဲ့တည်ချရဲနောက်ဒါတော့မှတ်တူခဲ့လက်ထက်မှာတော့ဒီစောင့်အန်တန်အသင်းကဒီလီဗာပူးအသင်းကနေပြီးတော့အငှားနဲ့ခေါ်ယူထားတဲ့ဒါမင်နာမီနိုရဲ့အတွင်းကိုနဲ့ဒါဦးဆောင်ခဲ့ပြီးမှဒါချက်စီးတက်ဘက်ကမစ္စွန်မောင်းရဲ့ပနတီနဲ့ဒါတကူတကူသရေကျရဲဆိုတော့ချက်စီးကနောက်ဆုံး2ပွဲမှာတည်ချထားသလိုဒါပရီးမီးယားလိနောက်ဆုံး6ပွဲမှာဆိုလို့ရှိရင်3ပွဲထိတည်ချပြီးတော့စောင့်အန်တန်က2ပွဲနိုင်နဲ့ချက်စီးက2ပွဲနိုင်ထားတယ်ဒါပေမဲ့ဒါနောက်ဒီချက်စီး အင်ကွင်းမှာကစားခဲ့တဲ့ပရီးမီးယားလိ3ပွဲပေါ့နော်ချက်စီးအသင်းရဲ့အင်ကွင်းမှာလက်ခံရှင်ပြိုင်ကစားခဲ့တဲ့3ပွဲမှာ2ပွဲမှအနိုင်မရရှိတာဘူး1ပွဲသရေကျပြီး2ပွဲရှုံးတာလေဆိုတော့ရလက်ကတော်တော်လေးမကောင်းဘူးလို့ပြောလို့ရတယ်။ဆောင်းအံတန်းကချက်စီးအသင်းရဲ့အင်ကွင်းကိုလာပြီးတော့အကောင်းဆုံးချက်စီးကိုဒုက္ခပေးနိုင်တယ်။ဒါပေမဲ့အခုလည်းကြည့်မယ်ဆိုဆောင်းအံတန်းကသူအင်ကွင်းမှာဆိုလို့ရှိရင်သိပ်မကောင်းတာသူများကအဝေးကွင်းသွားကြရင်တော်တော်လေးကောင်းတဲ့အနေထားလို့ကျွန်တော်ကပြောရမှာဖြစ်တယ်။เนาะဆိုတော့ ဒီကဒါဒီမှာလဲစီတီကိုဝေကွင်းတည်ရည်ကန်ထားတယ်လို့ဒါပြီးခဲ့တဲ့ဒါချက်စီးရဲ့အင်ကွင်းမှာကစားခဲ့တဲ့၃ပွဲမှာလဲစောင့်တန်တင်းကချက်စီးတင်းကိုတပွဲနိုင်ပြီးတော့၂ပွဲတည်ရည်ကစားထားတယ်ဆိုတော့တော်တော်လေးဒါရလတ်၆တန်းကောင်းတယ်လို့ပဲကျွန်တော်တို့ကဒါပြောရမှာဖြစ်တယ်ဗောနော်ဆိုတော့ဒါပရီးမီးယားလိဟက်တူဟက်ကိုကြည့်မယ်ဆိုလို့ရှိရင်တော့ချက်စီးတင်းနဲ့စောင့်တန်တင်းတို့က54ချိန်အထိတွဲဆုံထားပြီးတော့စောင့်တန်တင်းတင်လည်းဒါ၉ချိန်အထိအနိုင်ရရှိထားပြီးတော့တည်ရည်၁၂ပွဲကြကချက်စီးတင်းကတော့24ချိန်အထိဒါအနိုင်ရရှိထားတာဖြစ်တယ် ဆိ <owad> ha, ုတေ like ာ့ဒါလက်ရှိအချိန်မှာတော့ပရီးမီးယားလိအဆင့်3မှာရပ်တည်နေတဲ့ Chelsea အသင်းနဲ့ဒါပရီးမီးယားလိအဆင့်16နေရာမှာရပ်တည်နေတဲ့ Southampton ဘောနော်နှစ်သင်းလုံးကတော့ပြအားတွေရှိနေတယ် Southampton အသင်းကလည်းဒီရတီမှာသူတို့နိုင်ပွဲရှာမတွေ့ထားလို့ Chelsea ကလည်းဒါနောက်ဆုံးကစားထားတဲ့ခြေစမ်းတွေအရာဒါဒီပွဲမှာမဖြစ်မနေအနိုင်ရရှိဖို့လိုအပ်နေတာပဲဖြစ်တယ်။ဆိုတော့ဒါဒီပွဲစဉ်မှာလည်းသေချာပေါက် Chelsea အသင်းနေနဲ့ Southampton အသင်းရဲ့ကောင်တာတွေကိုတတိထားအောင်မှာဖြစ်တယ် သူ့ဂျူဗင်တပ်နဲ့ပွဲစဉ်တုန်းကလေကောင်တာတွေကလည်းကိုပေးလိုက်ရလို့စောင့်ရတယ်အဲလေတေချာပေါက်ကောင်တာတွေကလည်းပြန်ချောင်းမဲ့အနေထားမျိုးရှိတယ်အထူးသဖြင့်ဒါသူတို့ရဲ့ဒီရာဒီမာကိုအများဆုံးတွန်းထားတဲ့အီလီယိုနိုစီတို့နော်ဒီနောက်ဒီဝက်စ်ပရော့တို့ကိုင်းလဲမှာဆိုလို့ရှိရင်ရှိတယ်နှစ်ပတ်ကဒါ netan redmondo ကလည်းဒါဒီကောင်တာတွေမှာတော်တော်လေးမြန်တဲ့ကစားသမားတွေလို့ပြောလို့ရတယ်ဆိုတော့အထူးသဖြင့်ချက်စီးသင်းနေနဲ့ဘယ်ချန်းကိုကောင်းကောင်းပြင်ဆင်လာဖို့အတွက်လိုအပ်တယ်ဒီနေရာမှာမာကိုအလုစုကိုတုံးမလားဖန်ချေးဝဲကိုတုံးမလားဆိုတာလည်းစိတ်ဝင်စားစရာမျိုးတော့ရှိတယ် ဆိ S <S ုတော public, no so, ့ဒ so, ါချက်စီးအသင်းဘက်ကတော့ကိုးအများဆုံးတွေးထားတာတော့လူကာဂူပေါ့နော်ဆိုတော့ဒါလူကာဂူအနေနဲ့လည်းလာမယ့်ဒါဆောင်းတန်းရဲ့ပွဲစဉ်မှာကိုးပြန်ရရှိဖို့တောလိုအပ်နေတယ်ဆိုတော့ချက်စီးအသင်းကတော့ပုံပြတ်ပြီးအားလုံးကြည့်တဲ့အချိန်မှာ chance creating mind တွေမှာလိုအပ်ချက်တွေအများကြီးရှိတဲ့အသင်းတစ်သင်းလို့ပြောလို့ရတဲ့အနေအထားမျိုးပေါ့နော်ဆိုတော့ဒါလူကာဂူကိုပဲကျွန်တော်တို့ကအားကိုးနေရတယ်ဒါပေမဲ့ကိုး phantom idea မရှိဘူးဆိုတော့ကျွန်တော်ဒါ injury ဘက်ကိုတစ်ချက်ကြည့်ကြရအောင် so injury ကစားသမားတွေအနေနဲ့ကတော့ chelsea အသင်းမှာပရိတ်သတ်တွေအားလုံးသိတဲ့အတိုင်းပဲကိုင်းတဲ့ကစားသမား angulo candi ကတော့တကြပောက်ဒါစောင့်တန်အသင်းရဲ့ပွဲစဉ်ကလွဲချော်မှုရှိတယ် covid-19 ကြောင့်ဒါ quarantine ဝင်နေတဲ့အချိန်ပြီးခဲ့တဲ့ဒါပွဲကြိုသတင်းစာရှင်းလင်းပွဲဒါ juventus အသင်းနဲ့မတိုင်ခင်ကတည်းက tomattucke ပြောကြားခဲ့တာကဒါ angulo candi အနေနဲ့ juventus အသင်းကိုလည်းပွဲစဉ်မှာလွဲချော်မှာဖြစ်တယ်လို့ဒါစောင့်တန်အသင်းရဲ့ပွဲစဉ်ကိုလည်းလွဲချော်မယ်လို့ပြောထားတယ်နောက်ဒါ regame ပေါ့ regame ရဲ့ဒါ angle twist ဖြစ်သွားတဲ့ case ကလည်း tomattukey ပြောတာတော့ဒါတပတ်ကျော်လောက်နားရမယ်ဆိုတော့ maybe ကျွန်တော်တို့စောင့်တန့်အသေးနဲ့ဒါမဲ့ပွဲစဉ်မှာလည်း regain ကဒါလွဲချော်သွားကောင်လွဲချော်သွားနိုင်တဲ့အနေအထားမျိုးရှိတယ်။ဒါအဲ့၄ယောက်နောက်ဒီမစ်ဆွန်မောင်းကတော့စောင့်တန့်တဲ့ပွဲစဉ်ကိုပြန်လာနိုင်မလားဆိုတာတော့ကျွန်တော်တို့တွေဒါ tomattukey ရဲ့ဒီညပြုလုပ်မဲ့အဲဒီ press conference ကိုကျွန်တော်စောင့်ကြည့်ရပါတော့เนาะဆိုတော့ဘလို့လာမလဲတော့မသိသေးဘူး။အဲ့ဒီဇာသမာရှိတယ်။ Now Christian Puri Sip ဘော့ဒီ၄ယောက်ပဲ။လောလောဆယ်တော့အဲ့ဒီ၄ယောက်ရဲ့ အမိသားကကျွန်တော်တို့မသေးကြမကြီးရညီ ری ဂျိန်းတဲ့အန်ဂိုလိုကန်ဒီတို့ကတော့မပါဖို့ပို့ပြီးတော့ຢာဂိုင်တို့များပြီးတော့ကြံတဲ့ဒီမစ်ဆွန်မောင်းရဲ့အဲဒီတစ်ဖက်ကဖူလီစစ်တို့ကတော့ဘလို့လာမလဲဆိုတော့ကျွန်နေနဲ့စောင့်ကြည့်ရမှာဖြစ်တယ်ဒီကစားသမားတွေပြန်ပါမယ်ဆိုလို့ရှိရင်တော့ချက်စီးရဲ့ option တွေကတမျိုးတစ်ပုံဒါတိုးတက်ကောင်းတိုးတက်သွားနိုင်တဲ့အပိုင်းလေးတွေတော့ရှိတာပေါ့တစ်ဖက်ကဒါစောင့်တန်းတင်ဘက်ကတော့ဒီအဒန်အန်စတောင်းရဲ့ဒီအခြေအနေတော့ကျွန်တော်တို့ရှိမယ်ကြံတဲ့ကစားသမားတွေကတော့အားလုံးကောင်းနေပါတော့เนาะဆိုတော့ဒါချက်စီးတင်ဘက်က လူစင်းကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကကိုးသမားနေရာမှာအဒရဝမ်န်ဒီတို့ရှိမယ်နောက်တန်းမှာဆိုလာလက်ရှိထိုင်ကြနေတဲ့တီယာကိုဆီဘာခရစ်စတန်ရူဒီကာပဲပြန်ဖြစ်နိုင်တယ်နောက်ဒီ right wing ဘက်မှာ SP Lee Quitar ပဲလောလောဆယ်နေထားရပွဲထွက်ဖို့တော့ပို့များနေတယ်ဘယ်ကျန်းမှာတော့ချက်စီးတင်းရဲ့ဒါတောမတ်တူခေကမာကိုလွန်ဆိုကိုပဲစတ်သုံးမလားပန်ချီဝဲကိုသုံးမလားဆိုတော့ဒါနီးပြအဆုံးဖြတ်ရမယ်အပိုင်းပဲဒါပေမဲ့ကျွန်တော်ကတော့ဘယ်ကျန်းမှာချီဝဲကိုပါဘာဖြစ်ဖြစ်၃၀ကျင်ပြီးပြီးတော့ ဒီရတိုင်မှာဆောင်းအတန်ရဲ့ဒါကောင်တာတွေကိုထိမှုဆိုရင်လွန်ဆိုနေနဲ့ဒါလိုက်နိုင်ပါမလားဆိုတာကိုကျွန်တော်နေတန်တရားဝင်မိတယ်ဆိုတော့ဘန်ချီဝဲလာအလွန်โซလာပရိသတ်တွေကောဘယ်သူသုံးစီခြင်းလဲနောက်ကွင်းလယ်မှာတော့တေဂျာပေါ့အန်ကိုလိုမကန်တီမပါဝင်နိုင်တဲ့အချိန်ကိုပါချစ်ကြောခြင်းယူရှိတယ်ဒါမှမဟုတ်လဲဒါကိုပါချစ်တဲ့ရူဘင်လော့တပ်ချီကိုတွဲမိမှာဆိုလို့ရှိရင်လဲကောင်းမလားဗောနော်ဒါလေးတွေလည်းရှိတော့ရှိတယ်ချက်စီးသင်ဘက်ကဒါမျိုးလေးတွေအပြောင်းအလဲလှုပ်လာနိုင်တဲ့အပိုင်းလေးတွေတော့ရှိတယ်နောက်တိုက်စင်မှုကတော့တေဂျာပေါ့ဒါလူကာကူပဲပွဲထွက်လာဖို့ရှိအောင်မယ်လို့ထင်တယ် အမေမထင်မှာပဲကျွန်တော်တို့တွေဒါလူကာဂူတီမိုဗာနာဂိုင်းဟာဗတ်အတွဲကိုလည်းမြင်တွေ့ရအောင်မြင်တွေ့ရနိုင်တယ်လို့အာဒီတီမိုဗာနာမစ်ဆွန်မောက်ဒါလူကာဂူပေါ့အကေမစ်ဆွန်မောက်ရခဲ့နေတယ်အဲ့လိုမျိုးပုံစံနဲ့တွေးဖို့တော့ရှိတယ်နောက်ဒါပွဲထွက်ဝင်ဒီအတိုင်းသားတစ်ခုပြီးပျောက်ဆုံးနေတဲ့တီမိုဗာနာရောဒီပွဲစဉ်မှာပွဲထွက်ဝင်ရအောင်လို့စောင့်ကြည့်ရမှာဖြစ်တယ်ဒါတစ်ပတ်ကစောင့်တက်တင်းကတော့အလုံးသိကြတဲ့အတိုင်းပဲကိုသမားနေရာမှာမတ်စကာတီးလို့ရှိမယ်နောက်ဘိုးခန်စိမှုတွေအနေနဲ့ဒါလက်ရှိယာတီမှာ Hassan Wu အများဆုံးတုံပြနေတဲ့ João Barnat တို့ဒါ Jack Steven တို့နောက်ဒီ Mohamed Salisu တို့ရှိမယ်နောက်ဒီတစ်ဖက်က সাই ဘတ်တွေ့အနေနဲ့ကတော့ကျွန်တော်တို့ဒါ Chelsea ကနေရောင်းချထားတဲ့ Tino Livramento တို့ရှိမယ်နောက်ဒီတစ်ဖက်က Kai Enwer Kapita တို့ဒါကစားဖို့အတွက်ရှိကောင်းရှိလာနိုင်တယ်နောက်ကွင်းလယ်မှာတော့ဒါသူအမြဲတမ်းတုံနေတဲ့ Romelu နဲ့ဒီ West Brow တို့ရှိမှာပေါ့နော်ဒါတောင်ပိုင်းမှာကတော့ခုနကကျွန်တော်ပြောတို့လိုညာချမ်းက Ilionosi တို့ရှိမယ်တစ်ဖက်မှာဒါ Nathan Redmond တို့ရှိမယ် တိုက်စင်မှုတွေအနေနဲ့ကတော့ဒါခုနကပြောတဲ့ချီအဒမ်တို့နောက်ဒီအဒမ်အမ်စထရောင်းတို့ကဒါစောင့်တန်အသိဘက်ကပအဝင်လာနိုင်ဖို့ရှိနေတာပဲဖြစ်ပါတယ်။ဆိုတော့ချက်စီးသင်းနဲ့စောင့်တန်အသိတို့ရဲ့ပွဲစဉ်ချက်စီးသင်းတို့ကမဖြစ်မနေနိုင်ပွဲကိုဖော်ဆောင်ဖို့တွက်လိုအပ်နေသလိုစောင့်တန်အသိဘက်ကလည်းသူတို့တွေဒါဒီယာဒီမာတပွဲမှာအနိုင်မရရှိထားတဲ့မှတန်းစိုးကိုခြေဖြတ်မဲ့ပွဲစဉ်ဖြစ်တဲ့ဒါနောက်ဆုံးကစားထားတဲ့ချက်စီးသင်းရဲ့အင်ကွင်းမှာဆိုလို့ရှိရင်လည်းစောင့်တန်အသိကဒါချက်စီးကိုအကောင်းဆုံးဒုက္ခပေးထားနိုင်တဲ့ အမှတ်တမ်းမှတ်ရာတွေကိုကျတော်တို့နေနဲ့တွေ့မြင်ရမှာဖြစ်တယ်ဆိုတဲ့အနေထားမှာချက်စီးအသင်းဒါဘယ်လောက်ထိပြန်လာနိုင်မလဲချက်စီးကတကယ်လို့ပြန်လာဖို့သိတ်ကိုလုံနေပြီဒါဒီတိုင်းဆိုလို့ရှိရင်တောမတ်တူခေအနေနဲ့ချက်စီးကိုထိန်းချုပ်မှုကမလွယ်ဘူးစားသမားတွေရဲ့မန်တယ်တီကဒါဘန်ချိဝဲဆိုရင်လည်းပြောတာပြောတာဒီပွဲမှာ၃-၃ဆင်ကျင်တာဗျာဒါအင်္ဂလန်ရဲ့စကွတ်မှာခြန့်လှန့်ချင်းခံလာတဲ့အတွက်အတိုင်းအတာတစ်ခုဒီသူရဲ့မန်တယ်ဘိုင်းကထိခိုက်နေမှာတော့ကျင်းသေးတယ်ဒီအနေထားမျိုးတွေပေါ့ဆိုတော့ချက်စီးရာရာဒီအစမှာတော်တော်လေးအဖွင့်လှခဲ့ပြိုင်မဲ့လဲ ดาวอคูส่วนโลษีรเนาะแน่ๆเลยยงกันในอไพ2โกจุนนี่เนี่ยสะตินไปแล้วตุ่นเปลี่ยนลาอ่ะผิดเด้ดีณาธิ묘มาเชลซีเตนบลาวทีเปลี่ยนสินลาနိုင်မလဲบลาวทีดาပုံစံကောင်းနေကိုပြတ်သားနိုင်မလဲတပကဟဆန်ဟူကရောเชลซีเตนเนี่ยดาတွဲส่งတိုင်းအကောင်ဆုံးသူနေเนี่ยမှတ်တမ်းနေကိုရာယူလက်တဲ့ดานีပြတောက်နေเนี่ยบลาวทีเชลซีเตนကိုဒုက္ခပေးသွားနိုင်မလဲดาเชลซีပြည်သက်သူရဲ့အမြင်ကရောဒီကနေ့အဒီနေ့ပွဲစဉ်ပုံမှာဘယ်လိုရှိလဲဆိုတော့ကို ဒါ comment လေးမှာပြောချာပေးခဲ့လို့ရပါတယ်ဆိုတော့ကျွန်တော်တော့ລະເສးဒီကျွန်တော်ရိုက်နေကြနေရလေးမှာအဆင်မပြေလို့ဒါဒီလိုပုံစံလေးပဲတင်ဆက်ပေးလိုက်တယ်ပရိသတ်တွေအားလုံးကြည်နှဲ့ကြားလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာဆိုတော့ဒါ Chelsea အကြောင်းဓာတ်တွေကိုဆက်ပြီးတင်ဆက်ပေးနေဦးမှာမို့လို့ဒါ CPTV YouTube Channel လေးကို Like and Subscribe ပြုတ်ထားကြဖို့ထားကြဖို့တောင်းဆိုပါတယ်ကြည့်ရှုအားပေးကြတဲ့ဒါအဆုံးထိကြည့်ရှုပေးခဲ့တဲ့ Chelsea ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒါပရိသတ်တို့ရဲ့အမြင်တွေကို comment မှာရေးသားပေးခဲ့ကြပါအားလုံးကိုကျေးဇူးအများကြီးတင်တယ် ဒါကိုယ့်ရဲ့ team user ချက်တွေကိုလည်းကျွန်တော်လည်းဖတ်ချင်းပါတယ်ပရိသတ်တို့ရဲ့ team user ချက်တွေရှိလို့ရှင်လဲ comment မှာရေးခဲ့ကြဖို့တောင်းဆိုရင်းနေပဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ See you next video ပါ